ပြပုံမျိုးနဲ့ဟာပင်လယ်ကမ်းခြေဒေသတစ်ခုဖြစ်တာကြောင့်မြို့ပေါ်ရပ်ကွက်တွေကျေးရွာတွေဟာမိုးရေလောင်တောက်ရေကန်တွေကိုရှေးခေတ်ဆက်ဆက်ကနေဒီနေ့ဒီချိန်ထိအာကိုအားထားတောက်သုံးနေရတဲ့ဒေသတစ်ခုဖြစ်ပါတယ်။လက်ရှိမှာမြို့ကအားထားရတဲ့ရေကန်ကခန်းချောက်နေတာကြောင့်စူပေါင်းလူရန်ငွေတွေမတ်တီလူရှင်တွေရဲ့လူငွေတွေနဲ့စတင်တူဖော်နေပါတယ်။ကိုကြီးကအကန်းအခုမြင်းနဲ့တိုင်းနေလေဖြားချောင်းနဲ့ခါကျတော့အဝဲသုံးကလည်းသူတို့တဲ့အဆင်ပြေနေတယ်မသုံးဘူးဒီအားကြောင့်သူတို့မှရေဘုံလေးနဲ့ခုပေါ့ခတ်နေရတယ်ပေါ့နော်အကုန်လုံးရေဒုက္ခရောက်နေကြတယ်ပေါ့နော်ဟုတ်ဟုတ်ရေတလဲပေါင်ကြီးတော့ခုသူတို့ဒီမြင်းနားတော်မှာတလဲကို1500ဘွေးစုံတော့2300အဲ့လိုလိုရှိရပေါ့နော်သူတို့ဒီဒုကန်သားအချိန်နေတော့ဒီအဲ့လိုဒီဝယ်မထက်နိုင်ဘူးခက်ခဲရှိရအဲ့ကြောင့်မို့ကိုယ်တိုင်းပဲဘုံလေးနေနဲ့ခတ်ပြီးတုံးဆဲနေရပါတယ်အော်ဘာလို့လဲတော့အကုန်လုံးကတော့အခုတည်နေကြဘူးပေါ့နော်အခုမဝဲရေသေးဝင်မထက်နိုင်ကြဘူးအကုန်လုံးကလည်းပတ်စံနဲ့ရှားပါနေချင်းအကုန်လုံးကလည်းဒုက္ခရောက်စီးဝါးရေးချင်းလည်းအဆင်ပြေကြဘူးလေအားကြောင့်အကုန်လုံးကတော့ရေဒုက္ခတော့ရောက်နေကြပါတယ်သမီးတို့ပေါ့နော်ဒီလိုဒီကိုင်းကြီးရေဒုက္ခရောက်နေတဲ့အချိန်မှာပေါ့သမီးတို့ကကိုကြီးထောက်ပံ့ပေးမယ်ဆိုတော့အများကြီးကျေးဇူးတင်ပါတယ်ပေါ့ငယ်ငယ်တွေငယ်ငယ်တော်တွေပေါ့နော်ကိုကြီးတို့လည်းသမီးတို့တောင်းဆိုပါတယ်လို့အကုန်လုံးငယ်ငယ်အကုန်လုံးပေါ့ဒုက္ခရောက်နေတဲ့အချိန်ရေဒုက္ခရောက်နေတဲ့အချိန်ပို့ပါဟုတ်ကိုကြီးပေးဖို့ပေါ့တောင်းဆိုပါတယ်တောက်ရေကန်ကိုမိုးမကြမီမြ мян တူဖို့ပြီးဖို့အတွက်အလှူရှင်တွေလိုအပ်နေတယ်လို့နိုင်ငံတော်ကလည်းတစ်ဖက်တစ်လမ်းကနေကူညီပံ့ပိုးပေးစေချင်တယ်လို့တောက်ရေကန်ပြည်နယ်တူဖို့ရေးကော်မတီကဦးလှမြင့်ကခုလိုပြောပါတယ်။အောင်ရတော့ကျွန်တော်တို့နေရာဒီမှာဒီနေ့ဆိုကနိုင်လူတွေတော့ခန်းနေတာ။ပုံလုံးကြီးတွေကဒုက္ခရောက်နေကြပါတောက်ရေ။တော့အကွက်ငါးလားကောင်မတော့ကူကြောင်တင်ရနေပြီးတော့ဒီတော့ငါးတိကျက်မတ်တည်ပြီးတော့ကျွန်တော်တို့ရက်ွက်စူပေါင်းပြီးတော့ဖွဲ့ရနေပြီးတော့အလုံးညာကောက်ခံပြီးတော့ဒီကောင်ကိုပြန်လဲတူဖို့မှာဖြစ်ပါဒါပဲနေဒီမှာရရှားပါဖို့မဖြစ်စီကျွန်တော်တို့ကတော့ဒီလူအားတော့ဝေရှိမှလုပ်ပြင်မယ်ဖြစ်နေတော့အဲဒီတော့ကျွန်တော်တို့လူငွေရလဲရတဲ့တော့ရပါတယ်ဒါပဲနေဒီချာချာကောင်းအောင်လုပ်မယ်ဆိုရင်တော့ပမိုးကူကတော့ငွေလူပါပမိုးတွေကြရင်တော့ပို့ပြီးတော့ကောင်းပါအောင်ဆိုကျင်တာတော့ကျွန်တော်တို့ဒီကောင်မောင်ကောင်းဖို့အတွက်ကိုကျွန်တော်တို့ကငွေပဲပံ့ပိုးမှုလိုချင်ပါတယ်။ဘာလို့လဲဆိုတော့အခုကျွန်တော်ရက်ွက်အုပ်ချုပ်ရေးမှုတွေရာမီရဖာတွေနဲ့စုပေါင်းပြီးတော့ကျွန်တော်တို့ဒီကောင်မောင်အတွက်ကိုဆောင်ရွက်နေပါ။အဲဒီအတွက်မှလည်းကျွန်တော်တို့ငွေပဲလိုပါ။ကျွန်တော်တို့ဒီကောင်မောင်ကိုအခုလက်ရှိကတော့ကျွန်တော်တို့အမော်ဒီဆယ်နဲ့မော်ဒီဆယ်ပြီးတော့လိုအပ်တယ်လို့အောက်မှာအနက်ကိုကြည့်ပြီးတော့လိုအပ်တယ်လို့တူးမှဖြစ်ပါတယ်။နောက်ကောင်မောင်ချက်စီးရောက်ခမယ်။အဲ့ဒါတွေကိုကျွန်တော်ဆက်လက်ဆောင်ရွက်ပါမှာဖြစ်ပါတယ်။ကောင်မောင်ကြီးစီတည်တံ့ခံရဲကျွန်တော်တို့ဒီငါးလကောင်မောင်ဆိုရင်မှတ်သောက်ကငါးလကောင်မောင်ဆိုလို့ရှိရင်ပေါဝင်ချင်းရက်ွက်တွေရှိတဲ့15 16 14ဒီကောင်ဒီရက်ွက်တွေကနေပြီးတော့ဝိုင်းဝန်းပြီးတော့ကျွန်တော်တို့သုံးဆွဲတဲ့ကောင်မောင်ဖြစ်ပါတယ်ကောင်မောင်ကလည်းကြီးလည်းကောင်းပါအင်းဝင်းသားကြမှာပါဘာလို့လဲဆိုတော့ကျွန်တော်တို့ဒီကောင်မောင်ကြီးအတွက်ဒီရက်ွက်ပေါင်းတွေစုပေါင်းပြီးတော့တောက်နေတဲ့ကောင်မောင်ဖြစ်တဲ့အတွက်ဝေပံပိုးမှုရမယ်ဆိုလို့ရှိရင်ပုံမှုကောင်းမောင်ကျွန်တော်တို့ဆောင်ရွက်နိုင်မှာဖြစ်တဲ့အတွက်လူသားပြည်သူများလည်းဝင်းသားကြမှာပံ့ပိုးမှုကြရင်တော့ပူကောင်းတော့ပေါ့အခုလည်းကျွန်တော်တို့ဆောင်ရွက်နေပါတယ်ရက်ွက်အုပ်ချုပ်မှုအဖွဲ့တွေနဲ့ကျွန်တော်တို့ရမီရဖာတွေနဲ့စုပေါင်းပြီးတော့လူငွေများမတ်တပ်ဖွင့်ပြီးတော့မတ်တပ်ဖွင့်တယ်လူငွေများမတ်တပ်လူသားလူကမတ်တပ်နဲ့ကျွန်တော်တို့လူငွေကောက်ခံပြီးတော့ဆောင်ရွက်နေပါတယ်ရှားနေတဲ့လောက်တော့လည်းရပါတယ်ဒါပေမဲ့ပြည့်စုံမှုတော့မရှိသေးပါဘူးစီနေကတော့တူဦးချင်းဖြစ်စီဘလူပဲလူအားနဲ့ပဲဖြစ်စီကျွန်တော်တို့အကုန်လုံးလာတော့ပြီးတော့ပေါဝင်နိုင်ရန်ကျွန်တော်တို့ဖိတ်ခေါ်ခြင်းပါတယ်ဖြာပုံမျိုးပေါ်မှာခြိုက်ကာကမြင့်ရေကိုရေတန်းထုတ်လုပ်ပြီးရေပေးဝေရေစီမံကိန်းတွေကိုမြို့ပေါ်ရက်ွက်အမှတ်တက်မှ7နှစ်အတွင်းရက်ွက်တွေနဲ့15ရက်ွက်စက်ခွန်ရက်ွက်တွေအထိပေးဝေနေတယ်လို့အမှတ်နှစ်ရေပေးဝေရေစက်ရုံကအမှတ်စက်ခွန်18 19ရက်ွက်တွေကိုပေးဝေနေပါတယ်အမှတ်လေးစက်ရုံ6နှင်းကြည့်ရဧက20တောက်ရေကန်ကလည်းအမှတ်14ရက်ွက်16ရက်ကွက်နဲ့6နှင်းကြည့်ရကိုတောက်ရေပေးဝေးလျက်ရှိတယ်လို့သိရပြီးအဲ့ဒီ6နှင်းတောက်ရေကန်ကလည်းမနှစ်ကအခုလိုချိန်တွေရသည်မှာရေခမ်းချောက်မှုဖြစ်ပေါ်ခဲ့ပါသေးတယ်